online ဆိုရဒီ line ဆိုရဆိုပြီးတော့ပြစ်တင်ပြောဆိုတဲ့အနေထားကနေဒီနေ့ဆိုရင်တော့ဒီသူဝင်ဒေါ်လာရေး3နှစ်ပြည့်တဲ့ကာလမှာတော့ဒုသားညီညွတ်ရေးဆိုရဆိုတာဒီပြင်ဆိုရဖြစ်ပြီးလို့ခိုင်ခိုင်မာမာပြောနိုင်တဲ့အခြေအနေရောက်ရှိအားလုံးမင်္ဂလာပါကျွန်တော်ရဲ့ Bigboss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာအခုဗီဒီယိုကတော့ဒီ UNG ကာကွယ်ရေးဝန်ကြီးဦးရီမုံပြောထားတဲ့ဗီဒီယိုဖိုင်လေးကိုကြည့်ရမှာဖြစ်ပါတယ်သူကဘာပြောထားလဲဆိုတော့ဗောနော်အခုဆိုရင်မျိုးဥတော်လိုင်းကြီးကတော်တော်လေးကိုဗောနော်ခံစစ်ကနေအခုတိုက်စစ်ကိုထိုးနိုင်တဲ့အခြေအနေရောက်နေဗောနော်ဒါပြင်အခုသူတို့ဒီမျိုးဥတော်လိုင်းကြီးစတော့မှဆိုရင်ဒီတော်တော်များများကဗောနော်လေလိုင်းအစိုးရလေပေါ်မှာပဲရှိတဲ့အစိုးရဆိုပြီးမှပြင်းနေခဲ့တဲ့အရာတွေကပေါ့နော်အခုဆိုရင်မြေပြင်မှာလည်းပေါ့နော်ကောလင်းလိုမျိုးနေမြေဒီမှာပေါ့နော် UNG ရဲ့နေမြေတွေရရှိထားတာဖြစ်တဲ့အတွက်ပေါ့နော်မြေပြင်အစိုးရဖြစ်နေပြီဆိုတဲ့အကြောင်းကိုဝင်ကြီးကပြောထားပြီးတော့ပေါ့နော်တကယ်ပဲသတင်းကောင်းမြောက်များစွာကိုအစီရင်ခံထားတဲ့ဗီဒီယိုဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဝင်ကြီးဘာတွေပြောထားလဲဘာတွေသတင်းကောင်းတွေလဲဆိုတော့ကျွန်တော်တို့တွားကြည့်လာအောင်နော်ဘူးလို့ဒါကျွန်တော်တို့အထက်ကြီးတော့သဘောထားရက်တီရက်ရယူနိုင်ခဲ့ပြီဖြစ်တဲ့အတွက်ဒီဒေါ်လာရေးမုတ်ချအောင်ကြီးဆိုတဲ့ဒီကျက်ခံစားမှုဖြစ်ပါတယ်။ဒီဘုံဘော်ဒါရဲ့ဒီကျက်တခုပို့နိုင်ခဲ့တာကတော့ကျွန်တော်တို့ပို့နိုင်ရေးအတွက်ကြီးကြီးတဲ့ခြေလမ်းတခုအဆင့်တခုတိရောက်နိုင်ခဲ့တယ်လို့လည်းအယူပါတယ်။ဒီဘုံဘော်ဒါရဲ့ဒီကျက်မှာလောလောဆယ်တိုင်းဒါတော်လိုင်းရေးဖွဲ့ဒီဘွယ်နဲ့မြူတန်းညီညွတ်ရေးဆိုရငါးဘွယ်သာပါဝင်နေဆိုပေမဲ့အခြားသောကျွန်တော်တို့ရဲ့မဟာမိတ်တော်လိုင်းအင်အားစုအားလုံးလည်းဒီနိုင်ငံရေးဘုံသဘောထားရက်ဒီကျက်နဲ့ထတ်တူထတ်မြချစ်ကြလိမ့်မယ်လို့လည်းကျွန်တော်ကြည်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့တုံးမြင့်နှစ်ပြည့်မြောက်ခဲ့ပြီဖြစ်တဲ့ဒီလိုဝင်းဒေါ်လာရေးကတော့သမိုင်းတစ်လျှောက်အမတန်ကူးခြားတဲ့ဒေါ်လာရေးတစ်ခုလို့ပြောနိုင်တယ်တော့ဒီဘုံသဘောထားရက်ဒီချက်ဒီပြင်လဲကျွန်တော်တို့နိုင်ငံကျွန်တော်တို့ပြည်တော်စုရဲ့တိုင်းသားလူအလုံးရဲ့သွေးစည်းညှို့မှုကနေပေါ်ပြနိုင်တယ်ပြည့်ရုံလည်းဖြစ်တယ်အဲ့ဒါ။ဒါရင်းသားလူမျိုးစုံလက်တွဲပြီးတော့ဒေါ်လာရေးကိုဆင်နွှဲနေတဲ့ဆိုတာဒီနေ့ပြည်သူလူဒေါ်လာရေးရဲ့အမှန်တရားရေးကြီးတဲ့အထူးကြက်ဖြစ်ပါတယ်။ဟုတ်တယ်။ဒါရင်းသားလူမျိုးစုံပါတယ်။ဒီသားစုံပါတယ်။အပြီးရင်ကျွန်တော်တို့90အစုံနဲ့လက်တွဲပြီးတော့ဟုတ်လားရုပ်ကိုကြည့်ရတာဖြစ်တယ်။အပြီးရင်ကျွန်တော်တို့မီလန်းစုံတုံးပြီးတော့လည်းစင်နွေးနေတဲ့ပုံပြီးလည်းဖြစ်တယ်။အနည်းဆုံးကျွန်တော်တို့ဒီလမ်း6ခုစစ်မျက်နှာ6ဖက်ဖွင့်ပြီးတော့မှကုန်းလာနေတဲ့ပုံလိုက်ရတရဖြစ်တယ်လို့လည်းပြောနိုင်တယ်။ဒီစစ်မျက်နှာတွေထဲမှာနိုင်ငံရေးစစ်မျက်နှာပါမယ်၊စစ်ရေးစစ်မျက်နှာပါမယ်၊အနာရေးစစ်မျက်နှာပါမယ်၊နိုင်ငံတကာရေးစစ်မျက်နှာပါမယ်။ဒီကျွန်တော်တို့ဒီကိုက်ပွဲစစ်မျက်နှာပါမယ်စိတ်ဓာတ်စစ်စင်ကြီးစစ်မျက်နှာပါဒီစစ်မျက်နှာ6ခုကိုကြပြိုင်နေဖွင့်ပြီးတော့မှာအားလုံးကွဲပြီးဆင်နွှဲကြိုးပမ်းနေတဲ့ဟိုလာရေးနဲ့ဖြစ်နေဆိုတာကအမှန်တရားကြီးရတယ်အဲ့ဒီအတွက်လဲဒီတော်လိုင်းရေးမုတ်ချအောင်လိမ့်မယ်လို့ပြောပါဒီနိုင်တာလည်းဖြစ်ပါတယ်ကျွန်တော်အနေနဲ့တော့မျိုးသားညီညွတ်ရေးဆိုရမှာကာဝေးဝန်ကြီးဖြစ်တော်ဝင်အရာဖြစ်တဲ့အတွက်အဓိကအဖြစ်ကာဝေးရေးပိုင်းစီရေးပိုင်းကိုတော့ဒီနေ့စီခါပြပြသွားဖို့အတွက်ကျွန်တော်အနေနဲ့ကြီးဝဲထားပါတယ်အဲ့တော့ဒီပြည်သူဒေါ်လာရေးသုံးနှစ်ပြည့်ပြောက်တဲ့အချိန်မှာအင်မတန်တိတာထင်ရှားတဲ့လူတက်မှုရလတ်ဒီပေါ်ထုတ်နိုင်ခဲ့ပြီဆိုတာကတော့ကျွန်တော်တို့အားလုံးဦးတွေ့ရင်မြင်နေဖြစ်ပါတယ်ရှိရေးကျွမ်းကျင်တဲ့သူတွေရှိရေးကြီးထဲခတ်တွေကတော့ဒီကနေ့ဒီလူတော်လန်ကြီးဟာ tipping point လေပြောင်းအမှတ်တစ်ခုရောက်ရှိသွားပြီသူတို့ဥဒတ်ထားတာလည်းရှိပါတယ်ဒါကရှိရေးကျွမ်းကျင်သူတွေအဲခတ်တွေရဲ့ဥဒတ်ချက်ဖြစ်ပါတယ်ကဲကောင်းပြီနော်အ
ဒီခြေနေကမှန်လဲမှန်တယ်လို့ပြောနိုင်ပါတယ်ဘုလိုပြပွင့်ပိုင်ရောက်ပြီဆိုတဲ့အချိန်မှာဘလို့တည်တာထင်ရှားတဲ့ရက်လက်တွေကျွန်တော်တို့ရယူနိုင်ခဲ့ပါတယ်ကျွန်တော်တို့ချုပ်ကြည့်မယ်ဆိုရင်တော့အသေးဆုံးရက်လက်5ခုလောက်ကျွန်တော်ထင်ထင်ရှားရှားပေါ်ထုတ်နိုင်ခဲ့ပြီလို့ပြောနေတယ်တော့နားလည်ပါဒီထက်မှာရည်ကြည့်တာကတော့ကျွန်တော်တို့ဟာကိုယ်လံရေးကိုမဟာဗျူဟာခံစစ်နဲ့စတင်ခဲ့တယ်ဆိုပေမဲ့ခုကိုယ်လံရေး3နှစ်ကာလကိုရောက်ရှိတဲ့အချိန်တို့ရောမဟာဗျူဟာကုစစ်ကိုဆင်ညွှဲနိုင်သွားရှိနေပြီဆိုတာရည်ကြည့်တဲ့ဖြစ်ပေါ်ကူးတက်မှုတစ်ခုလို့ပြောနေနေတော့မှတ်ယူပါလေနောက်ထပ်ဤသာထေရှားတဲ့ရလက်တွေထဲမှာတော့ခုဆိုရင်မျိုးပေါင်း36မျိုးနဲ့စခန်းပေါင်းညာနဲ့ချီပြီးတော့မှကျွန်တော်တို့ဟိုလိုင်းအင်အားစုတွေအနေနဲ့တရသိပိုက်ထားနိုင်ခဲ့ပြီဆိုတာလေကျွန်တော်အားလုံးထင်ထင်ရှားရှားတွေ့ရပါတယ်ဒီထဲမှာအရေးကြီးတဲ့ရလာတစ်ခုကတော့ရန်သူလက်နဲ့ကိုယ်လက်နဲ့ဖြစ်အောင်ကျွန်တော်တို့ဟိုလိုင်းအင်အားစုတွေဟိုလိုင်းရဲဘော်တွေစွမ်းဆောင်နိုင်လာတဲ့အိစာဟုတ်နော်ခုနောက်ပိုင်းမှာဆိုစကန်သိန်းတာတွေဒါတော်တော်များတယ်နော်အဲ့တော့ဒီရလက်ကလည်းကျွန်တော်တို့ဘုံမူကြတောင်းတယ်ရရလက်နဲ့ကင်ဆွဲပြီးတော့ကြောက်ကြားစစ်နဲ့စတင်ရဲတယ်ဘူးရဲ့တော်ဒီဟာဒီနေ့ဆိုရင်ရန်သူရဲ့လက်နဲ့ကိုကိုယ်လက်နဲ့ဖြစ်အောင်ဆွမ်းဆောင်ပြီးတော့မှရန်သူကိုဆုံးသတ်ခိုက်ပွဲဆင်နွှဲဖို့အတွက်ပြင်ဆင်နေရပြီလို့ပြောနိုင်တယ်ချေကျွန်တော်တို့အားလုံးရောက်ကြပါဒီချက်မှာနောက်ထပ်ကျွန်တော်တို့ပြူရမယ့်အချက်ကတော့ကျွန်တော်တို့ဒီစုတော်လိုင်းရဲဘော်တွေရဲ့တိုက်စွမ်းရည်ကျွန်တော်တို့ရဲဘော်တွေအနေနဲ့ခိုက်တဲ့နဲ့စီရင်အတွေ့အကြုံတာမကဘဲနဲ့တကယ်တိုက်ခိုက်ရေးစွမ်းရည်မျိုးပါကျွန်တော်တို့ရယူနိုင်ခဲ့ပြီပေါ်ပြနိုင်ခဲ့ပြီလို့လည်းဒီနေ့ကျွန်တော်တို့ပြောနိုင်တယ်အဲ့တော့နမူနာအနေနဲ့ဒီကနေ့တော်လိုင်းရေးကာလအတွင်းပြန်စစ်မြို့ကျွန်တော်တို့သိမ့်ပိုက်ထားရမှာကျွန်တော်တို့ကိုလင်းကိုလင်းမြို့သိမ့်တိုက်ပွဲဆိုရင်အဓိက PDF ရဲ့ခရိုင်တပ်ရင်းနှစ်ရင်းဆောင်ပြီးတော့မှမကဖအဖွဲ့များနဲ့လက်တွဲပြီးတော့မှဒီတိုက်ပွဲဆင်ခွဲနိုင်ခဲ့ဖြစ်အချိန်က PDF ဆိုရင်ရန်ကူကအင်မတန်အထင်သေးတဲ့ကာလရှိခဲ့PDF ဆိုရင်ဒါသားတွေလက်နဲ့လည်းမရှိဘူးစီရေးတွေ့ကြုံလည်းမရှိဘူးကြိတ်စွမ်းရည်လည်းမရှိဘူးဆိုပြီးတော့ပြင်သေးတဲ့ကာလကဒီကနေ့ PDF တက်ရင်းဆိုရင်ကိုရန်သူကထိတ်တိုင်မတွေ့အောင်ပြင်းရှောင်ထေရှားညီကြတဲ့အနေအထားမျိုးရောက်ရှိတာဒီလိုလည်းပြောနိုင်ပါအားရစံနော်ဒါကလည်းကျွန်တော်တို့ပုံလန်ရေးအတွက်အင်းရေဘော်ဒီအတွက်ဒီလိုလုပ်ရမယ်ပြစ်စာတခုဖြစ်တယ်လို့ဟောနေတော့ပြင်ပါတယ်အဲ့တော့ဒီလိုရက်လက်တွေပေါ်ထုတ်နိုင်အောင်ခုလိုအလှည့်ပြောင်းမှပြပွင့်ပွင့်တခုကိုကျွန်တော်တို့ပြန်လှမ်းနိုင်အောင်ဘလို့ခြေနေတွေကနေဖြန်ပြီးပေးခဲ့တယ်အဓိကအားဖြင့်တော့ရေးကြည့်တဲ့အချက်နှစ်ချက်ဖြစ်တယ်လို့ရှိတယ်လို့ကျွန်တော်ပြင်ပါတယ်ပထမရေးကြည့်တဲ့အချက်ကတော့ဒီကျွန်တော်တို့ပြည်သူတော်လိုင်းရဲဘော်တွေဟာအနှစ်ကျော်၃နှစ်ဒီပါအဆုံးမနစ်အသက်သွေးချွေးပေါင်းမြောင်းများစွာကျွန်တော်တို့ရင်းနှီးပြီးတော့တော်လိုင်းတိုက်ပွဲတွေခဲ့ကြတာကရည်ကြီးတဲ့အကြောင်းတရားတရားဖြစ်မယ်ဒုတိယအကြောင်းတရားအနေနဲ့ဆိုရင်အားလုံးလည်းသိတဲ့အတိုင်း1027စစ်စင်ရေးလို့ခေါ်တဲ့ရှမ်းမြောက်ကကျွန်တော်တို့ရဲ့ညီနောင်တော်လိုင်းအဖွဲ့တွေရဲ့ကိုယ်လည်းရေးမှာပါဝင်လာမှုလူဆောင်ရက်တဲ့စစ်စင်ရေးတွေဟာလည်းအပွင့်ပိုင်ရောက်ပို့ဖို့ပြီးနိုင်ရဲ့တယ်လို့ဟုတ်ကဲ့အဲဒါဆိုရင်ခု2024နဲ့ပတ်သက်ရင်တော့ကျွန်တော်တို့ပါတီဆက်ပြီးတော့လုပ်သွားကြတယ်အဲတော့2024နဲ့ပတ်သက်ရင်ယူသားညီညွတ်ရေးဆိုရတာကပဲနဲ့ကျွန်တော်တို့ရဲ့အတွဲပေါ်ကိုယ်လည်းအဖွဲ့အစည်းတွေကိုယ်လည်းကောင်းဆောင်ဒီကိုယ်တိုင်ကလည်း2024နဲ့ပတ်သက်ရင်ဘုံကြီးချက်ကြီးကြီးမားမားအရှိနေကြတယ်ပျော်မှန်းချက်လည်း
ကြီးကြီးမားမားထားချီနေကြတယ်ဆိုတော့တို့ဒီဘူရဲဘော်တွေဒီပြုပြီတော့2024မှာတော့ပြီးကြတယ်ကျွန်တော်တို့ဒီတော်လန်ရင်းရဲ့အဆုံးသတ်တိုက်ပွဲဆင်နွှဲနိုင်မှုကျွန်တော်တို့စွမ်းလို့ဒီဘူရန်ကိုရဲကိုညွတ်ညတာတဲ့စိတ်ထားနဲ့တကွဲကြိုးပမ်းသွားကြမှာဖြစ်တယ်ဆိုတဲ့အချက်ကိုကျွန်တော်အနေနဲ့ကြီးကြီးတဲ့ချက်နေနဲ့ပြပြင်ပြလို့ပါတယ်အဲ့တော့တေးကြတာကတော့ကျွန်တော်တို့ဟာကြီးလက်ဒေသမြောက်များကိုအိပ်ပိုက်ဆုံးမှုထားနိုင်ရတာကလည်းဒီနေ့ဆိုရင်ညပြတွေပါသိယူနိုင်တဲ့ဒေသကျွန်တော်ဟုတ်ဟုတ်တယ်အဲ့တော့နောက်ထပ်ကျွန်တော်တို့ဇက်တိုက်သိယူသွားမယ်ညတွေဂျွာတွေဒေသတွေအမြောက်များရှိနိုင်မယ်ဆိုတာကိုလည်းတော်နေနေပြီးပြီးလို့ပါလေအတပြိုင်တည်းမှာရန်သူရဲ့ခြေတန်းစခန်းနေနောက်တန်းစခန်းနေလည်းအမြောက်များကျွန်တော်တို့ဆက်လက်ထိုက်ခိုက်သိမ့်ပိုက်ပွားကြဖို့ရှိပါလိမ့်အထူးသဖြင့်ရန်သူခုချိန်ထိထိ ंछ ုံအားစဲဖြစ်တဲ့ဒီနိုင်ငံရဲ့အရေးကြီးတဲ့မြို့ကြီးတွေခုခေါက်ထိုက်ခိုက်နိုင်ရေးအတွက်လည်းကျွန်တော်တို့ online အင်အားစုတွေအားလုံးပြင်းစင်ပြန်ပန်းနေပြီဆိုတာကိုလည်းအားရဲကျွန်တော်အနေနဲ့တရေကားပါနော်အမျိုးသားညီမျိုးရေးစိုးရအနေနဲ့ဆိုရင်တော့ပြီးခဲ့တဲ့ကာလမှာအွန်လိုင်းစိုးရဒီလိုင်းစိုးရဆိုပြီးတော့ပြစ်တယ်ပြောဆိုတဲ့အနေထားကနေဒီနေ့ဆိုရင်တော့ဒီသူဝင်းတော်လိုင်းရေး၃နှစ်ပြည့်တဲ့ကာလမှာတော့အမျိုးသားညီမျိုးရေးစိုးရဆိုတာဒီပြင်စိုးရဖြစ်ပြီးလို့ခိုင်ခိုင်မာမာပြောနိုင်တဲ့အခြေအနေတော့ရှိတာ။အားကြောင့်ဒီလိုကျွန်တော်ပြောနိုင်ရတယ်။ယူဒန်းညီမျိုးရေးစိုးရမှာပူပိုင်းထိ ंछ ုပ်ထားတဲ့နေညီတွေရှိနေပြီ။ကိုယ့်ကိုဆက်မပြတ်ဟောက်ခံအားပေးနေတဲ့ဤသူတွေလည်းကျွန်တော်တို့မှာရှိနေပြီ။ပြီးရင်ကျွန်တော်တို့မှာအိမ်ပွဲအတွေ့အကြုံရောအဲ့စွမ်းရည်ရောရှိတယ်တမတော်တရားလည်းကျွန်တော်တို့မှာရှိနေပြီအဲ့တော့အမျိုးသားညီညွတ်ရေးစိုးရနဲ့တိုင်းရင်းသားတော်လှန်ရေးဖွဲ့ရေးကြားထဲမှာလည်းအင်မတန်ခိုင်မာတဲ့ဘုံသဘောထားယက်တီယက်တခုရှိနေပြီဟုတ်တယ်ခုလိုကိုတော်လှန်အင်အားစုတွေနေမျိုးစုံမှုထိချုပ်နိုင်တဲ့ဒေသတွေမှာလည်းအုတ်ချုပ်ရေးဒေသနဲ့မဖြစ်စေဘဲနဲ့ယူဒန်ညီမျိုးဆိုရအနေနဲ့ကောတိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းအနေနဲ့ကောသက်ဆိုင်ရာနေမြေလိုက်ဒေသလိုက်ဥချုပ်ရေးရန်ရာတွေနဲ့ခုကောင်းကောင်းထူတော့လေပန့်နိုင်ပြီဆိုတဲ့အနေအထားဖြစ်ပါတယ်။ဒါလည်းပြည်သူတော်လှန်ရေးသုံးနှစ်ပြည့်တဲ့ကာလမှာကျွန်တော်တို့အားလုံးဥွားမယ်ဖြစ်ပေါ်တိုးတက်မှုတစ်ခုလို့ကျွန်တော်အနေနဲ့တော့တူမှတ်ယူပါတယ်တော့ကျွန်တော်တို့အောင်ပွဲကိုညီနေရပြီဆိုတာလေ yes အင်မတန်ကျွန်တော်တို့ကြည့်ရတယ်ဟုတ်တယ်ဖက်ကရန်သူဘလောက်ပြော့ညံ့အားနေနေပြီလဲဆိုတာလေအင်မတန်သိတာထင်ရှားတဲ့ကိစ္စအဒီချိန်မှာကျွန်တော်တို့တော်လိုင်းအင်အားစုတွေကြိုးပမ်းရမယ်ကိစ္စကတော့သက်ရှိဝင်မပေးဘဲနဲ့ဆက်လာနိုင်တယ်လို့ကျွန်တော်ကျလို့ဟုတ်ပြီပါတယ်အဲ့ဒီအတွက်လည်းဒီလူသားညီညွတ်ရေးဆိုရဒီလူကဝေးတမတော်နဲ့ဒီလူကဝေးအဖွဲ့တွေတော့ဒီတက္ကံတော်လိုင်းအဖွဲ့တွေတော့ကျွန်တော်တို့ရဲ့လက်နွဲပေါ်တော်လိုင်းမှာဆောင်မှုသူရမှုအခမ်းအနားမှာပါဝင်နေတဲ့တိုင်းရင်းသားတော်လိုင်းအဖွဲ့အစည်းတွေတော့လက်တွဲပြီးတော့မှဆုံးသတိုက်ပွဲနဲ့ပြီးသားအောင်လဲလို့ရယူဖို့ပူဇာသွားမှလည်းဖြစ်တယ်ဆိုတော့ကျွန်တော်အနေနဲ့ဒီလိုပြုလုပ်ပါတယ်ဒီကုန်းနေနဲ့ကတော့ဒီနေ့ကျွန်တော်တို့ဒီလူမျိုးတော်လာရေးသုံးနှစ်ပြည့်တဲ့ကာလတက်တည်ပြီးခဲ့ကြတဲ့ကျွန်တော်တို့အာဇာနည်များအားလုံးကိုလည်းကျွန်တော်တို့မှတ်တရညွှန်ညွှန်ပြုလုပ်ပါတယ်ရဘော်တို့ရဲ့ပြီးခဲ့တဲ့ဘဝတွေတက်တည်အတွက်
တော့တော်လိုင်းအောင်ပွဲမရမချင်းကျွန်တော်တို့အားလုံးဈိုက်မမအဆုံးမနစ်ကျူပန်ဆောင်ရွက်သွားမှလည်းဖြစ်ပါတယ်ကျွန်တော်တို့ရဲ့ဘူတော်များအားလုံးလည်းကျွန်တော်တို့သစ္စာပြုလုပ်ပါတယ်ဟောဒီနေ့ခန္ဓာကိုစီစဉ်ဆောင်ရွက်ခဲ့တဲ့ပြုလုပ်ရှာမှုအောင်ဆောင်ဒီရေပေါ်ဒီကိုကျွန်တော်တို့ဤလူများအားလုံးရောအဆုံးမနစ်တဲ့တန်လိတ်ထံထိုင်မှပြတ်သားတဲ့အဓိကဝတ်နဲ့ကျွန်တော်တို့ဆက်ပြီးတော့ပုံလေးအောင်လို့ရသည့်အထိပြူပန်သွားကြပါစို့လို့တိုက်တွန်းနေတယ်။ဒါဆိုကကျွန်တော်ရဲ့စီရင်ခံချက်အဓိမှာဆုံးသတ်လိုပါတယ်။ဟုတ်ကဲ့ဒါတော့ဒီ NUG ကာကွယ်ဝင်ကြီးဦးရင်မူပြောသွားတဲ့သတင်းတူတွေဖြစ်ပါတယ်နော်။မြေပြင်မှာလည်းသူတို့အုပ်ချုပ်နိုင်တဲ့မြေပြင်တွေရနေပါတော့။ဒီရပိုင်းထဲမှာတော့ဒီ calling ကိုလည်းပေါ့နော်။မင်း online စတက်ကတော်တော်လေးဖိနေတယ်ဆိုတော့ကြားရပါတော့။အဲ့တော့အဲ့ဒီ drink လေးကျွန်တော်ထပ်ပြီးတင်ပြပါမယ်နော်။ Okay အဆုံးထိကြည့်တဲ့သူရောက်စတန်ကိုသူပဲကျေးဇူးတင်ပါတယ်ခင်ဗျာ။ကျွန်တော်နောက်ဗီဒီယိုကြမှာပြန်တွေ့ကြတာပါနော်။အားလုံးပဲ God bless you ။